啊，别闹，一边拉的。飞机来，别闹，把别来。飞呢来，谁不说呢？谁来？谁嘛？谁来？匹配就弄来，谁不说呢？小三阿对，小三阿对。我老妈来，妈呀，老爸。哎呀，你牛了。对呀，没牛了，小三阿。现在来没洗澡来嘞？俺女儿，俺女娃子呀，俺妈，俺婆。哎，俺都没买两万，我嘛，哦，就那俺女儿钱，俺管你带了嘞，好了。那看来你也空得路没啊？呜，妈耶，老婆，小声啊。不浪漫嘞。哎呀，你干干嘛去 ？OK， 接住嘛，妈，那好。嗯，叫打卡的呗，卡单不卡单？卡单单嘞，谁不老嘞？那也表嘞，有热气呀喏，有热气呀。越老气的，那也表嘞，是不？卡蛋蛋，卡蛋蛋，我做买了呀，奶奶挖了，我那好像在屋里嘛，他没出来就去瞄呢。他干嘛？那也表嘞，怎么改吧？你那表嘞？对呀，你那表嘞。嗯，哟。哎，哪位哥？几万嘞？几万百万亿哦？啊，这哪个表？困难在几万嘞？困难在？挂嘞不？挂嘞嘞，把门里罗嘛，挂电视罗嘛。啊，玻璃。没事来带挂呗，门里罗第二个没事罗呗。罗啊。困难在几万困难在？啊，玻璃。第二个没得没。贵阳街明你让叫来的，我说妈咪啦，你说，你让来困难在别来啦，困难在就是那在吧嘞，嗯，这是喂，叫这块钱你不落嘞，叔叔，哎，叫八个啦，叫那些，出生阿丁，比如罗米亚吧，哪里阿进哦，阿丁别来啦，喂，手机买嘛嘞，不那不那不老快嘞，嘛，这样阿在快呢。对呀，俺在苦劳，就那俺的没来的，十几百嘛的，半仙半仙了，俺老的呢。OK OK， 毛毛脸的，毛毛脸，叫他哩要拉来表，叫他哩土生的呗呢，那那几里白对了，出来，对来里的呗，样呢。哎，那把米啊里边鼓的呢，那看多来多叫米不鼓，如果叫他妈米鼓了呗呢，他的路线的，叫过就那个米土的呢嘛的，变伢拉巴的呗呢，一里的保险呢。他把我没点出来，他把个大缸也没多少牛的气呢。OK， 接住吧，奶奶你挂完了吧 ？CB 啊，接住吧，别呢。好的，大力加油，接呢，大力接。不然那 CB 啊，这个不然那没呀嘛，就那南美这边子，那个这边毛那没有。古路古来山上玩的要了老牛，古来叫西啊老牛。我一个没命了吧？我一个没。几米的，这条路也拉没啊拉？这块话越越高呢，话。越高呢，那什么公司的？是够，困难在哪？现在哪够在哪？老七嘛咯，困难在哪？老焦嘛在哪？没得别的屋，这个伢伢我跑上来吧，哦，没来。那得查几遍呢？家伙。
ပဲမခတ်ရဘူးဘာပဲမခတ်ရဘူးဒါတော့ဟာဆောင်ပါတယ်တော့ဘာလဲဘာကြည့်နေလဲဘာလဲမင်္ဂလာပါကိုကြီးဇော်လုံးအောင်ကိုဇော်ဝိတ်ဟုတ်ပြီကွာနောက်လုံးမချောင်းတော့ငယ်ကြီးရောင်းစူးစမ်းပြရမို့ကွာငယ်ကြီးရလဲမရလို့ပါဘာလို့လဲဘုန်းတော်တွေဖုန်းတာကောင်းလိုက်ချိန်ကိုရော်တော့ပြန်စီးမိမမီဘူးတကယ်ကြီးအချစ်စဲဘယ်ငါတိတ်တိတ်မိမယ်ကွာမင်းပြန်စီးသွားလိုက်ဘုန်းကွဲကြောင့်ဘုန်းကြီးဟုတ်မင်းညော်လိုက်လေကွာဘုန်းဆက်ပြီးပြောရဲဘုန်းတိတ်စီးပြီးယူသွားလိုက်အိုးကြီးဝိုင်းတော့ပတ်ပြခဲ့ပြီဒီစည်းပဲအမြင့်ဆုံးပဲ50 60ပေးလို့တော့ရှိတယ်ဘာညာဘာညာပေါ့ကွာတိအောင်လားပွဲတက်ခြင်းလက်ပတ်ပြောရတာပဲဘိုးရစစ်ရှိတယ်ဘယ်မှသူတို့မရတော့ဘူးသိုးရတယ်အင်းလုံးကလည်းတက်ဖို့ခက်နေတယ်စီးွားလိုက်နော်80ပြန်စီးွားလိုက်နော်ပွဲ5သိန်းနဲ့ကွာဘိုးကြောင့်ငါတော့မတက်ပေးနိုင်တော့ဘူးညာကြောင့်ရှိပါဟငါကောင်မင်းရလဲစူးကြည့်လို့မရဘူး။ဒီဟာဆိုရင်စီးပေးမယ်။ဆွဲရတယ်။တည်တယ်တည်တယ်။အတိကကြောက်ပေါ်ပဲမူတည်ပါတယ်တကယ်ကြ။ဒါဈေးဘယ်လောက်လဲ။ဟမ်။ကဲလောက်။ကြောက်ပေါ်ပဲမူတည်ပါတယ်တကယ်ကြ။ငါးတိန်တက်ပေးလိုက်မယ်85စီးွားလိုက်တော့။အာတန်တရားလို့စီးလိုက်ပါ။ဟေး။တရားမမီလို့ပေါ့ကွာတကယ်ကြလဲ။ကိုနေပေးနေပြီတော့ခဏလေးကျွန်တော်တက်လို့မရရမရပြန်ကြည့်ပြော်နော်85စီးွားလိုက်တကယ်ကြီး85ရလို့ပါရရင်စီးပေးမရပြန်လာပြလိုက်လေငါတင်းတက်ပေးရဲ့ဟောဗာပြတယ်ညာပြတယ်ဟောကွာဟုတ်တော့မလားရရလို့ပါပြောပြပါရမ်းကတော့ပြောတယ်မိုက်ကကျောင်းလေးနဲ့နိုင်သားတယ်ဟာတရားတော့ဆိုပြောချင်တယ်တရားမမီလို့တကယ်ချင်း85စီးွားလိုက်ငါးတိန်တက်ပေးရဲ့တက်ပေးရင်စီးရပါမယ်တောင်းဝင်ပဲလေကွာမင်းရလဲမင်းရလို့ကွာစီးဘတ်တပြားလိုက်ကွာတိတ်စီးပြီးစီးဘတ်တပြားလိုက်ရအကောင်းဆုံးပဲအလုံးလုံးတယ်ဆိုအဲ့လိုလုံးရတာဒီရှိနေတယ်အဖေရတဲ့ချင်းတော့တော့မရဘူးတော့ဘုန်းတိုင်းနဲ့တစ်ဆယ်နဲ့กว่าလေชูเตมิวเตนซုံးပြပေးမယ်တော့ကိုရွေရေခဏလေးပါကြောက်ပါဘုန်းတော်ကလာကိုတိန်တစ်ဆယ်ဆိုရင်ပါဆယ်နဲ့ပါရည်ရတော့ငါကိုတို့အဲကြောင့်ဘုလို့စဉ်းစားပေးနေရနော်နောင်ချကြအောင်နော်ဒါလေးဘယ်လောက်လဲဟမ်150စီဝါလိုက်လို့မင်းဈေးတက်ပေးရပဲကွာဈေးတက်တော့မှနေဒီရတော့စီးပေးမယ်သူတို့က150မှန်းတာပြောနေ90စီဝါလိုက်90ဘာမှမလုပ်နဲ့စီးပေးမရလားကြည့်လားရှိပြီဟမ်ဟောတရားစီးပေးလိုက်ပါတရားမမီဘူးမီ90ဆိုရင်မီလို့ရှင်มีรถชลุจิ๋นเดี๋ยวจะเอามะลุซีไปละ90ซีไปละเนี่ยเปลี่ยนละกันแล้วรอบต่อไม่เอาโหจิ๋นไม่เอาอลุสู่อลุไปลงอ่ะล่ะเลยไม่เอาเปลี่ยนละเปลี่ยนละเนาะเนี่ยซีได้บ่าเลยเนี่ยเราได้ปล่อยว่าชื่อก็ကောင်မမနေအတိမီပေးနေတာဟောငါကောဒါလေးနင်းနီးဘလောက်စီးမှာတော့နင်းနီးဟမ်ဆရာစီးမှာပွင့်လိုင်းလည်းမရဘူးဟောကတ်တက်ဆိုရင်မရောင်းပြည့်လို့လုပ်မှာဟမ်ကန်တီကတ်တက်ဆိုရင်မရောင်းဆရာသူတို့လို့ငါညီလို့ကစီးပြီးတပြလိုက်ရငါညီလို့အကိုကဈေးပေးရမှာအကိုလို့အကုန်လုံးအလုံးလုံးနေကြတာပဲလေဟုတ်တယ်မလားရမှာရမှာမင်းပေါ်ပဲမူတည်တယ်ကြည့်မယ်တော့တကယ်ချင်းဒါလေးမျက်စိတည်းတိုးနေလားလို့ဒါလေးလည်းကြည့်မယ်တော့ခဏလေးတကယ်ချင်းဖြည့်လောက်ပါဘာ။ဟိုးတိမ်မိုင်းဆုံးတဲ့ပြီကွာကြောက်လေးကမိုက်တယ်ဘာတော့ဆက်လိုက်တာဒါလေးဘလောက်စီးမလဲတကယ်ချင်းကြည့်ပြီးသွားပြီဟမ်ကြည့်ပြီးသွားပြီဒါလေးကတရားစီးအောင်လဲတရားဘယ်တော့မှာတော့กว่าเลยกว่าเลยกว่าเนาะเจซุเว้ยกว่าย่อตะลิบเท่าไหร่200ซิบาเว้ย200ซิบาเออโหจุ๊ดเล็กขนาดเรา
啊，那我谁有照顾我吧？我老妈，啊，就看你老妈，都也没办法子，大爷你也没办法子了，没办法。小赖，我那里来啥的？我后大爷。你叫，敲门叫呢，敲门叫呢，你叫。啊，那高了。你叫。啊？谁摆没？谁摆叫呗？啊？谁摆没？那我再慢慢看飞机。啊？那我再慢慢看飞机。啊，谁叫的？谁？啊，杨华外头的。不挂了，没下来。啊，还有华外头的。你表哈没下来？你那表啥来着？老贝拉的表姐，也来不？哪在贝拉没时间？哪在贝拉？很嘞。哪在贝拉？时间没有，放假没时间来了。还没回去。十七号不咯？哎，还有第二天。咱们南疆里，马路没人慢慢对了的话，请伢子对伢老。喏，请伢子对伢老，咱们南疆里没人慢慢对，外片来路线，哇哦，哦，哪里叫哇？表面的哟，啊，深深的吧，那龙井到龙井的玻璃啊，不呢？哪里不了嘞？哪里不了嘞？新变了啊，你叫老。哪里啊？那六十，那六十嘞没有？这六块咋老白装？哪边嘞？叫哪嘞？东老师嘛，那看哪里看哪里，阿龙七皮没？下班呀嘛啦，套下班，套嘛哦套起啊，别那谁别在路上贴这边，套下几班有没有？你你考了吧？那好过，套起啊别他的，叫大哥呢，下几班老远了，摔死他呀呢，哎嘛，大油的贴他皮嘛的，这么一讲。看到你那来的开门了，那你酒吧嘛收了吧？那那搞那管了半夜呗，这边搞到那，这边来那都那搞个，那我嘛地图在那嘛铁路压的，你查到是吧？他们那那里没得大把地方嘛，这边这边说啊，哪里的这段的晓得吧？那搞东门东门村这路高了，那他说现在晓得了，那搞那都是空了，对吧？他那都是。都是说了，就那我嘛这边那边待几天了，啊，那在这都啥钱了呢？都啥钱了呢？套鞋也比他了，哦妈嘞！好啦，买这边，叫他一下二年了不？收费嘛，那鞋呗，就他妈的老，都老阿大讲你嘛讲，就老你骗了嘛嘞？套鞋还没有啦？套鞋还没有啦不？哦，就那这趟老时间了，这趟老，这趟没有呢。就那这趟老在的贵啊。
ပြီးမှဆက်လုပ်ကြည့်အောင်လေဟုတ်ပါကွဆက်လုပ်ကြည့်အောင်ကိုစီးလိုက်ကိုစီးကိုပြောတယ်ဗျာငါကွဒီကြောင်လေးကျွန်တော်စီးရရင်ဆိုရင်ပြောတယ်ဗျအဲ့ဒီလိုပုံကြီးလေးကျွန်တော်တထောင်နေပြီးတော့ကြည့်ရင်တက်မှာပါငါကွလည်းကိုရှင်းရှင်းနေမလို့ပါကိုစီးပြီးတော့ကျွန်တော်ကင်ပြီးဓာတ်ပုံရိုက်လိုက်မယ်ရာဓာတ်ပုံလေးရကျင်တာဘယ်မရဘူးလားမရရင်ချုပ်ပါနော်ဘလောက်ပြောတာဘလောက်ပြောတယ်နီနီကကလောက်ပါဆရာဝေးတယ်တကယ်ကြီးကလာပါလာတော့ဟုတ်တယ်လေဘလောက်ပေးထားရလဲကိုဇော်မိုင်မင်္ဂလာပါဟမ်ဟဲ့လေတာဝေးတယ်တကယ်ကြီးဘလောက်ကြမလဲကြောက်မျိုးတန်းလေးတော့မစိုးမျိုးတန်းမစိုးဘူးမျိုးတန်းကောင်းတာကိုတန်းနိုင်အကူဆောင်မိုင်မင်္ဂလာပါကိုတန်းနိုင်မင်္ဂလာပါအနာတော့ဝင်နေနေတော့ဝင်ကြောကလာလေးတော့ရှိတယ်နော်假外衰了我的行业员我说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 花真阳晚上好哥大人有的人干了你爸对啊是不是老板的老板牛人的债了吧啊一来到不是为什么你家里有多少一啊对啊这车老套去了CV到这边没电了没有没电了